ตัวนี้นี่น่ะติดอยู่เฮ้ยนี่อ่ะถ้าเลี้ยงดีเลยที่เราเนี่ยไม่จีนี่เลยอุตส่าห์อ่ะเขาไล่ตาเฮ้ยบ้าดูเรื่องมูลเลยอ่ะอ๋อเขาจะเล่าพี่พวกมันเนี่ยไม่จีนี่เลยจุดที่พวกวายแกล้งเปียเอ็ดมินเลี้ยงไหมบ้าบ้าดูอ๋อสมิชอบยากุยยากาเอ็ดมินสมิชอบเลี้ยงกูเปียวละตุลุสุลุยเชฟฟ้าเรียต้องนอนโจนี่บีตุลุยังไงเนี่ยไม่จีอ่ะฮะเฮ้ยตุลุไปแล้วมันไม่จีนี่เลยฮะอ๋อตุลุเลี้ยงเน
တွေသိလို့တည်းများမေးခွန်းတွေအခက်အခဲတွေပြဿနာတွေအဲ့ဒီသူတို့တွေကတည်လျောင်ဖြေရှင်းပေးနေတယ်ငမဲကြီးနေတာလေ။ဩစနီးဆုံးမြတ်ကွင်ရက်တဲ့လား။But one more day out to she said for me like and I'm out to so down let the out go train Oh see do it again on time เนาะ Sala sala again တို့ရေအကြံပေးလိုက်တဲ့မတ်ချိုစီကပြန်ဆောင်လည်းမလန်သေးပါလားတွေးမိကြလားဟုတ်စာပြန်ပို့ထားတာမတွေ့ဘူးဗောတွေ့နေဟုတ်တယ်စီအောင်ပြေလာမှာဖြစ်အော်ပြေပါပါဟဲ့တို့ရေဇနီးကြောင်းလေးများကိုရကပေးလိုက်တဲ့ကြံနေတယ်လေအစင်မပြေတဲ့သူမအောင်မင်းတဲ့သူရှိမှမရှိပါဟုတ်တယ်ဟုတ်တယ်ဟုတ်တယ် Beautiful Glass ကဇနီးကြောင်းလေးရဟုတ်ပါရဲ့နော်ကျမအချုံပါပါ။ဒီတော့ကဇနီးချိုးရေရှိရာအကြံဉာဏ်တောင်းသွားတဲ့တယောက်ပါ။အိုးမတ်ချိုဆိုတာ။အခုလေးရေမင်းပြောနေကြတာအဆင်ပြေရဲ့လားဆိုပြီးတော့အဆင်ပြေပါတယ်။အဲ့တော့လည်းအရန်ကိုကျေးဇူးတင်နေတာ။ကျေးဇူးတင်ပြမလို့ပါဦးရှင်။ဟိုအခုလိုတည်နေကောင်းကြရတယ်လေ။ကျမကဝမ်းသာနေပါပြီ။ဟုတ်ကဲ့ပါ။ကြုံလုံးလေးအဲ့ဝဲကြကြလို့စိုက်တာမှာကြတော့။ဟုတ်တယ်။အော်ဒါနဲ့ဇနီးချိုးလေးယောက်ကဘယ်သူမှဘယ်သူ။အော်ဟုတ်ပါပဲ။မိတ်ဆက်ပေးဖို့မေးနေ။ကျမနာမည်ကမာယာ။ဒီစင်းကြောလေးရောက်ထဲမှာရုပ်အစိုးဆုံးပေါ့။ဓမ္မယာရမိသားစုလေးကတကယ်ပျော်ရွှင်စရာကောင်းတာပဲနော်။ဓမ္မယာတကယ်ကံကောင်းတာပဲ။ကံကောင်းတဲ့သူရှိသေးတယ်။ तू ကအမရာမောင်လေး။စင်းကြောလေးရဲ့တယောက်ပေါ့။ဟုတ်ကဲ့။ကျမအမရာမောင်မ။ကျမမှာတော့တာသမီးရနာမရှိသေးဘူးပေါ့။ကျမမြို့သားဦးသွင်ထူးတဲ့။အင်ဂျင်နီယာလေး။ကိုသွင်ထူးကအင်ဂျင်နီယာဘွဲ့ကိုမြန်မာပြည်ကဘွဲ့တယ်မကဘူးအင်္ဂလန်ကပါဘွဲ့ယူခဲ့တာလေသူကသူ့လုပ်ပေါ်မှာလည်းအရန်အာယုံဆိုင်စိတ်ဝင်စားတယ်လို့ကျမပေါ်လည်းနှစ်နှစ်ကာကာဝှစ်ချက်တတ်တဲ့သူတရားပေါ်ရှင်အရင်တော့ကကျမမော်ရယ်တရုတ်ဆောင်တရားပေါ်နောက်တော့အမျိုးသားရဲ့ဆန္ဒအတိုင်းမော်ရီဖြစ်ကနေပြီးတော့နားလိုက်တယ်။သူမကြိုက်တာကိုလည်းကျွန်မမလုပ်ချင်ဘူးလေ။မအမရာအမျိုးသားမအမရာကိုတော်တော်ချစ်ပုံရတယ်နော်။မအမရာလည်းကံကောင်းပါတယ်။သူချင်းအောင်လည်းတို့ကနေရလေမချွေရဲ့သူမကြိုက်တာရယ်ဆိုရင်တို့မလုပ်ဘူးသူ့ကိုလည်းပြုစုတယ်ယူရတယ်ချင်တာရယ်အဲ့ဒါမျိုးကနှစ်ဦးနှစ်ပတ်ချစ်အတူချင်းသူလက်နိုးအတူပေါ့ဟုတ်ဘူးလားဟုတ်တာပေါ့နော်တဦးကိုတဦးအပြန်အလှန်ချစ်ကြမယ်ဆိုရင်ဘာမှပြဿနာမရှိတော့ဘူးပေါ့ဒါပေါ်မချွေရဲ့နောက်တယောက်ရှိသေးတယ်သူကမတိပြုံပေပါ fashion designer တယောက်ပေါ့ပွဲတက်ဝတ်စုံတွေရော special ခံကြီးဖြစ်တယ်လူကတော့မြင်တဲ့အတိုင်းပဲလေကျမအမျိုးသားကတော့ IT ပညာရှင်တစ်ယောက်ပါ။သူ့နာမည်ကတော့ကိုသူဆွေရဲ့
Tu ada ke? Yo yo ee ee sama. Tu saya mencari solo tu ulah. Tu mita juga masih. Jangan bahama saya mencari. Cemaru mata milih dia usia ni, nama ia tetet cete. Cemaru seni mau nanti yang senang tetet lucu aja, tetet milih bosan. Mama di bio milu ya inang milih aje, tetet ejaan dia kau malai, tetet leh sejaan dia kau malai mama di ye. Inang tu kuda ya buah, tu ubah tu unjuk ni kagak cime. Tiang ni tiang nahlai bini nai mesuai, makanya mau macam ni. Seni jari ye inang milih ulo, tetet aku aja ambil bahasa. Nak tak ajar macam tu dia sih dia macam ni, tu a seni cuma aku yang kak, nak so admin pade, tak mungkin eh. Cuma tak mungkin mah. Cuma lo kalau siapa ini ni paham mana ya lo siapa siapa. Tapi cuma saya awak dah nampak eh, biar saya dah awak dah nampak eh. Oh, elah cuma lo boleh. Tapi eh elah kak, cuma yang muda, yang hari tak kubur eh. Tapi tu leh so. Cuma muda, yusin dah dapat dia pilih dulu. Rider Academy ni di sura, cuma muda ba. Cuma pada mata demi hari, tu cuma nyai tak kubur apa. Dia kerbi tay dah subuh me, mana maciu, pawai mamiu. Amnya kerja biar ni datang, alu aci tak kincar eli. Biro, cuma rumah tak demi masih usur. Tua cuma itu, cuma tu itu demi berpasi. Mungkin lo enam hari aja, tapi aku jenuh sih agak malai. Tapi kalau ya belum muncul dia aja, muncul ala, maya ala. Maya dia lo berpihak sama aku. Saya nak lelu jenuh apa? Kalau ya lo ikhlas aja, aku jadi apa aja. Yo seni mana tak yang saya kumpul? Hau deh no, aku lo seni jom ya kau ya ka, seni jom lo kurang kujar tu kau ya lo. Saya le wan tami balai, saya le aja mi balai sih. นี่ด่าในที่สาธารณะไอ้น้องยิ้มสวยเนาะอันนี้อีเจนตาไปไม่ชัวร์ทำไมจะมาเปล่าไม่จ้าเนาะเอ้าเดินมาช่วยสายยิ้มเสียมาลูมาเกี่ยวจ้าเลยมาเฮ้ยสายยิ้มเสียมาเลยสุดท้ายเสียมา
ဘာပဲပြောဇနီးချောမြကွန်ရဲ့အောင်မြင်နေတယ်ဆိုတာဒီကဇနီးချောတွေကိုယ်တိုင်အောင်မြင်တဲ့အိမ်တော်ကြီးတည်ဆောက်နိုင်ရဲ့လို့အခုလို့အကြံကောင်းညံကောင်းပေးနိုင်တယ်ဆိုတာကျွန်မယုံကြည်သွားပါပြီ။ကဲတလောက်တောင်ပြောနေမှာတော့သူတို့တွေကပြန်ပြောအောင်ကောင်းလေ။မဟုတ်တာဇနီးချောတွေရဲ့အကြံကောင်းညံကောင်းကြောင့်ကျွန်မတို့အိမ်တော်ကြီးအဆင်ပြေသွားတာလေ။အဲ့တော့ကျွန်မပဲကြည့်ပေးရစီနော်။စကားပြောလို့တော့ကောင်းပါတယ်။ဒါပေမဲ့ကျမအလုပ်ကိစ္စလေးချင်းလာတာရှိလို့ဟိုကျမကောင်းတော့မှရှင်းခဲ့မယ်နော်။ကျမတော့ခွင့်ပြုအောင်ရှင်ခဲ့။ကျိုးလှုပ်ရှားလိုက်ကြ။ message ရှင်ဘယ်တော့ဝင်ထားမလဲမသိဘူးနော်။ဟင်းကာကာမပေးရလေခင်ဗျာဟမ်မပေးရလေလားဩ sorry ပါဗျာပေးမယ်ပေးမယ်ခင်ဗျာလေတိလားမိမပေးဖို့ပတ်စံကြတော့ဘတ်တက်တယ်ကျုပ်ကာကာပေးဖို့ကြောင့်ခင်ဗျာယူဝက်နေနေဟာဟာဟဲ့လူခင်ဗျာဘာစကားပြောရလဲဗျာနောက်တာဘာကြီးလဲရကွာစိတ်မဆိုးပါနဲ့ကိုကြီးတို့ကလည်းဘဝတူတူပဲကိုကြီးလည်းကိုကြီးမိမမတည်အောင်ပတ်ထားတာကိုကြီးလေးရသူများလေးလူဒေါ်လာတော့မတော့ဘူးကိုကြီးတို့ကဘန်းငွေပဲတော့ဟုတ်တယ်မလားကြီးလေးဘန်းငွေတော့နာဟုတ်လားဟုတ်တယ်ဗျာဟုတ်တယ်ကျုပ်တို့ကဘန်းငွေသုံးကြတယ်ဟဲ့လူကားကမပေးရသေးဘူးလေခင်ဗျာခဏမိမ့်မှာပဲဘတ်လို့ရမယ်ကျွန်တော်တော့လာဘတ်လို့မရဘူးဟုတ်ပါပြီဗျာဟုတ်ပါရောပါပြီကဲခင်ဗျာကိုကျုံမိမ့်မှာလို့ကျုံမှားပြီဘတ်တော့မလို့ sorry ရရတကယ်ပြီးပြီပြန်လာပြီလားပြန်လာပြီမိမ။အော်အေးအာပြင်မယ်လေမိမ။ဟောဒီမှာအေးအကုန်ပဲ卖的也够吓客啊！哦，冇冇冇冇，冇过为啥啦？冇过，七早顶路回去啦，也蛮不。你老多啦？哦，变了啊！你改变了，设备。哦，这都垃圾嘞！扫有有扫有扫。你冇扫，我老家人那个。哦，你喜欢安装大柜啊？我把这东西啊，放了不少啊。娃娃啦。是不？是。阿公，阿来比。咋贝啦？咋贝哩？给你了。啊，没买，没买嘞哩。我没那路没用，等下那没你了呗。我家里面不是你阿龙嘞，没有工龙背你了，没来地家呗哈。啥哦？先不要阿弟工背的路，先背起来背他嘛啵，怎么没地来呢？没我哎，老多用钱没时间做，给没我再走路下下给，给我都不路下。下欧吗？下欧吗？我哩怎么我没办呢？哎呀，我一看我呀。我先不吃的。好好好，压压的喏。没累，怕骗，我买垃圾呢。对了，没洗碗做。哎，你瞧，瞧，你没瞧？啊，他要睡觉吧？没讲瞧呢。给出门，出门，出门。瞧，你没瞧？我这个家里家事最丢没洗的。听见了，听见了。哪哪一样嘞？等你方便没？慢慢搂搂来的，要叫。喂。他们说，不
จินน่ะไหนเดี๋ยวบ้ามิชออ๋อแม่มาฮัลโหลแม่เนาะโดดๆลงมาพี่เนาะแม่อ่ะเลยฮะบาลงแล้วช้ามาเตชาโบช้ามาจะมาลงบ่กูไม่เจินน่ะปูอะแล้วชูพาเลยชื่อเมียจิเสียเลยอ๋อแม่งาเสียโลပြောနေတာหมดมาปะวินจิมาเมียมะกองจิมะกองอะไรจังပြောနေတာဟုတ်ตาเว้ยปะวินจิมาเมียมะกองจิมะกองเนาะดีมาคันเนี่ยตาคันเนาะฮะแม่มาเมียงาโอ้ปะสั่นชาจินน่ะโอ้ห่อยล่ะငါ့ကိုခွေတော့နာမစင်တဲ့တော့ငါတော့ပြန်မလာလေနေပူလေအဲ့စိတ်ဝင်တော့ဩယောက်ျားရေခွေတော့ကျွေးကျင်နေတာလားလောဘယောက်ျားရေမာနေလားလားလားအေးလာပါချစ်ယောက်ျားလေးရေချစ်လိုက်ပါဘောင်းကြီးလေးကိုလိမ္မာလိမ္မာချစ်ချစ်ဝေးချက်ကုန်တော့စိတ်ပပပါနဲ့ဘာမှအတရားတော့လုံးလုံးမရဘူးအော်မလေးသူ့ကိုသူများလူပြိုလေးများမှန်နေလားမသိဘူးဟော့ဦးဘွားတွေကခွန်ပြန်ကြည့်ကိုကိုချွတ်မြဲမြဲချွတ်ပါကြာလိုက်တာအေးပါထုံကြီးနဲ့ဘာဖြစ်ဘာကြည့်ရဘာလည်းဖြစ်ဘာလည်းမဟုတ်ချိုးလေလားကို့အိမ်မှာမင်းချော့ချာအိမ်မှာလေးချာချာဒီရှာနေရရှိပါဦးသူဖဲ့ဒီအမမမကြောက်ဟာမိမဟာတော့မင်းပတ်စံရှာတာတော့ဟုတ်ပါတယ်နော်ပတ်စံရှာတာပါရှင်ကလည်းယုံစရာကြီးကိုဘာလို့မလဲချော့ဘောင်းပစောဘီပစောဘီအော်ရဟုတ်တာပဲရေရှက်နေခုဘာမြတ်မှန်ခါပဲရွက်ဝဲကဲတော့ပါဝဲရစ်ဒီဘက်ကလည်းမချောက်ဘာလို့လဲဝဲလေဘာဖြစ်နေမှာမသိဘူးဘုံဘကြီးနဲ့တွေးတယ်လည်းပြန်လို့ဘူးဒီဘီယိုမှာဒီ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 နောက်တော့လာမယ်ဆိုင်ပြေဦးရှင်ဆုံးကြရမောက်ပေးချာချာအမတေးချာချာရှင်နော်ဘယ်လိုလဲအတွေ့ဘူးဘူးတော့မတွေ့သေးဘူးအခုတော့မတွေ့သေးဘူးတွေ့ရင်တနေ့တော့ဟမ်ဘတ်မွေလေးတွေ့လို့ရတော့စိတ်မနာဘူးရေချာသေးသောမယ်ဟာဟာပြောတာပဲဘယ်တော့မှမလောက်ရောက်ကြမပတ်ဘူးစိတ်ချတယ်နော်ပြရမယ်နည်းနည်းလေးทำไมทำไมแกเนี่ยเลยสอบมาแล้วไม่ซ้ำเลยมาเนี่ยดูโอ้ยหึฮะนี่ပြောได้เสียกันမျိုးသမီးဆောင်ဝင်တောင်းနေတာတေချာလို့လားဟင်းတေချာမျိုးသမီးဆောင်မအောင်လို့မင်းသားလာကြည့်နေဘယ်လိုလုပ်မလဲမင်းသားဆောင်တော့ငါမပြဘူးเนาะဟဲ့အေးပါဟဲ့ဆေးကမ်းမှာအလဲလေးမျိုးသမီးဆောင်ဝင်နာမည်ပဲကတ်ထားတာသူတယောက်တည်းပဲထိုင်တာပြီးတော့လေ तू อ่ะဆေးကူတာတော်တော်နာမည်ကြီးလို့ကြားတယ်အေးပါဟိုငါယောဂါကလည်းမျိုးသမီးယောဂါဖြစ်နေတော့မျိုးသမီးဆောင်ဝင်နာမည်အဆင်ပြေမှာဟာမျိုးသားဆောင်ဆိုငါထွက်ပြေးမှာเนาะအမလီစိတ်သာချအမျိုးသားဆရာဝန်ဆိုလို့ရတော့လေမြို့ငါကိုယ်တိုင်ဟဲ့လို့ဆွဲပြီးတော့ခေါ်သွားမယ်တကယ်လားအေးပါကဲသွားမယ်သွားမယ်လားမရှိမိုင်ဟိုတော်တယ်ရောက်ပါပြီလားရှင့်ဟုတ်ကဲ့ရောက်တော့ပါပါဘယ်သူပြမှလဲမသိဘူးကျမပြမှာပါဆရာမဟိုဒီဆရာဝန်နဲ့တွေ့ရမှာတေးကြမှာနော်ဟုတ်ပါရဲ့ရှင့်ဒေါက်တာဆုတက်ရင်လည်းတွေ့ရမှာပါနာမည်လေးပြောပါရှင့်မာယာပါတေးလာတေးကြပါရစ်ဟုတ်ရင်နော်ခရီးမောင်းလဲပါရှင့်ပရက်ရှာတိုင်းနော်
ခဏနေဆရာလာပါတော့မယ်ရောက်နေပါပြီဟင်ဆရာဘယ်လောက်ဟဲ့ဟိုဆရာမလို့ပြောရနေမှာပါနေနာကြလို့ရနေမှာဒေါက်တာစွတ်တက်ရင်ဆိုမှာတော့ဟိုယောက်ျားဆရာဝင်ဖြစ်နိုင်ပါမလားဟုတ်လားဒီလောက်နာကြမှာမင်းနဲ့လေဘာဖြစ်လို့လဲ။ဟာပြန်ပါလေ။ရှင်ဆရာဝန်နဲ့ပြတယ်ကျွန်တော်ကဘာပြောလို့ခေါ်လာလဲမင်းကမရှိတော့။ကျွန်တော်ကဆရာဝန်မှာခင်ဗျားတို့ကူပေးမယ်ဆရာဝန်မှာ။ရှင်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 ကဆရာဝန်။ဟုတ်တယ်လေ။ဟိုဘာဖြစ်လို့မယုံလို့လား။ဒါဆိုရင်ရှင်ကစွတ်တယ်ရင်ပေါ့။ကျွန်တော်ပါကျွန်တော်နာမည်စွတ်တယ်ရင်ပါ။စွတ်တယ်ရင်ဆိုမိမနာမည်ပါ။ဟိုရှင်မဖြစ်နိုင်ပါဘူး။အေးလေ။ဒုက္ခပါဗျာ။စာမလက်မတော်ထုတ်ပြရမှာလို့ဖြစ်နေ။ကဲဆရာမကြီးလာပါဦးဒီမှာကျွန်တော်ဒေါက်တာဆွတ်တန်းဆိုတာမယုံလို့လေထုံးစံတိုင်းဆရာနာမည်ကိုဖတ်ပြီးမင်းကလေးလို့ထင်နေကြပြီထင်ပါရဲ့အဲ့ဒီကိစ္စခဏခဏရှင်းရတယ်ညီမလေးတို့ရဲ့ဒါကဒေါက်တာဆွတ်တန်းအစ်စ်ပါရှင်ယောက်ျားဆရာမဆိုကျမမပြကျမပြမယ်ယောက်ျားမယုံမကောင်းတဲ့တွေအာနာဆရာကြီးဟာနေဘာအာနာဆရာလို့လဲကိုကူးဒီမှာကုမှာပေါ့ဟဲ့ကျမမဟဲ့မင်းမနာမည်ပေးထားတယ်လို့ကုကူးပြမယ်ဟဲ့ဟဲ့မယားဟဲ့ဆောင်းရပါရှင်ကျမတကယ်တရားချက်တက်တော့လေမြို့သားဆောင်ရမပြရဲ့လို့ဟုတ်တာပါဟဲ့ဟဲ့အဲ့တော့အယူမနောင်ရင်အိမ်တော်ပြည့်နေပြီကွယ်။ဒါအိမ်တော်ရဲ့သားကြားမှာမိမိတို့ကလည်းစိတ်ချလက်ချပြားအထုတ်နိုင်မှာပေါ့။တရားအမထုတ်ခင်လေမိလေးကလည်းချီချင်နေတယ်ကွယ်။အဲ့ဒါမှမိမိတို့ကပြည့်စုံမှာပေါ့။ဟုတ်လားမေ။ဒါပြောတဲ့တည်းမှာတကမှမကြံပါဘူးနော်။ဒါအဲ့လိုတည်နေနေဘာလို့အိမ်တော်မပြည့်ရသေးတာလဲ။အိမ်တော်ပြည့်ဖို့ဝေးလို့ညီစားတနာရှိရတောင်းမကြရသေးလို့မိတို့ကပြောရမှာပေါ့ဒါ။မိမိရတယ်ဗျာ။အချိန်တိုင်းတော့ဖြစ်လာမှာပေါ့။အိမ်တော်ပြုဖို့ဆိုရေချက်ပြန်တာအချက်မရှာခြင်းမမေးနော်ဖူးစာမိုင်းစုံလာပါမယ်ဟုတ်ပြီလားအဲ့ဒီအချိန်ကအရွယ်လွန်မှဆိုရင်တအားလို့ဇနီးမောင်ငါနဲ့ဒုက္ခရောက်တာအသက်ကြီးမှခလေးတို့လို့တော်တော်များဖြစ်မှုလားအသက်ကြီးလို့ခလေးမျိုးပြန်လည်းရွဆက်ပြက်ယုံနေမကဘူးကိုကြီးကိုမနဲ့ပြုစုဆောင်ရှောက်မဲ့လူရှိပြီးဒုက္ခရောက်နေပါလေဟုတ်ကဲ့ပါမေးဒါအဲ့ဒီကိစ္စစဉ်းစားလိုက်ပါဦးตาสนาပြေးမယ်ဆိုတော့မင်းမမယူမင်းမရှာပြေးတဲ့ထဲကမင်းကလေးတွေကတာစစ်ကြွေးဘူးဟုတ်ပြီဟာအဲ့လိုမလုပ်ပါနဲ့အချက်မှမဒါအိမ်တော်မပြုတ်ချင်ဘူးရှာပြေးပါတယ်မင်းရေနော်မရှာနဲ့မရှာနဲ့မင်းမရှာပြေးတဲ့ထဲကမင်းကလေးတွေတာချင့်ချစ်သွားမှာပေါ့ဒါလေးရေအဲ့တော့မင်းပြရတဲ့ထပ်ပေါ်မျိုးကြည့်ကြည့်ပါဟာလူကြီးတွေဆက်ပြေးသွားမှာဘယ်လိုလုပ်အချက်ပါမှာလဲမင်းရေဟာတာမယူယူဘူးဗျာမယူချင်ဘူးဟုတ်ကဲ့တာမကြိုက်ရင်လည်းမယူနဲ့ဒီပုံလေးတော့ကြည့်ကြည့်ရောตาเนี่ยไปทําตุล่ะดีแม้กระทั่งตายมั้ยตายมั้ยไม่รู้ชัดๆน่ะสิจะได้เหรอเนาะตะมี้เลี้ยงอ่ะหล่าเปลี่ยนเลยอ่ะโอ้တော်လှပြီးသားကိုခုလိုပြင်လိုက်ဆင်လိုက်တော့ပို့ပြီးတော့လှသွားချောသွားတော့တာပေါ့။သမီးလေးခုလိုလှနေချောနေလို့လည်းလေမမေကစိတ်မချနိုင်ဖြစ်နေရတာ။ဟောမမေရဲ့စိတ်ချပါ။တကယ်လို့လေသမီးမှချစ်သူရည်စားရှိခဲ့မယ်ဆိုရင်မမေကိုအရင်ဆုံးဖွင့်ပြတိုင်မိမယ်ဟုတ်ပြီလား။တကယ်လို့မမေတို့ကသဘောမတူဘူးဆိုဘဝလက်မထောက်ဘူးနော်။ဒါဆိုရင်ခုထိသမီးမှချစ်သူရည်စားမရှိသေးဘူးပေါ့နော်ဟုတ်လား။မရှိသေးလို့ပေါ့မမေရဲ့ရှိခဲ့လို့ရှင်မမေကိုအရင်တိုင်မိမယ်လို့ပြောပြီးပြီပဲ။တိုင်မိသေးဘူးဆိုတာမရှိသေးလို့ပေါ့။မေရောကသမီးနဲ့တင့်တော်မဲ့လူကိုဆက်ဟပ်ပေးစားရင်ရောသမီးရဲ့လက်ခံပါလားလက်ခံပါတယ်မြက်အောင်တမနေဦးဟိုအသက်ကြီးကြီးရုပ်ဆိုးဆိုးနဲ့ဟိုရွှေ့ရွှေ့ပူပူဆိုတော့လက်မခံကြဘူးတော့မေဩသမီးရဲ့သမီးလေးလိုရုပ်ချောရုပ်လှအဖိုးတန်တဲ့သမီးလေးကိုမေမေရောကအဲ့လိုလူမျိုးတွေနဲ့ပေးစားပါမလားမေမေကလေရုပ်ချောသဘောကောင်းပညာတတ်စင့်တမ်းမြင့်ဂုဏ်သိရှိအတိုင်းဝိုင်းတဲ့ကလူတော်လူကောင်းလူချောလူလှလေးနဲ့ပေးစားမှာပေါ့အဆုံးမဆုံးလားလက်ခံနေမယ်
ဒါဆိုရင်မမေအခုချက်ချင်းမဲ့အကြောင်းပြန်လိုက်မယ်ဘာလို့လဲမေမင်းကမြန်လာပြီလားမြန်မဖြစ်မှာပေါ့တမီးရဲ့သူတို့ဘက်ကလည်းတမီးကိုအရန်လိုလားနေကြတာလေသူတို့သားလေးကဆရာဝန်လေးလေရိုးရိုးအေးအေးနဲ့မိဘစကားနားထောင်နေလူအေးလေဒီခေတ်မှာအဲ့လိုတမက်မျိုးကရှားသွားပြီလေသူတို့ဘက်ကလည်းတမီးကိုလိုလိုလားလားရှိတော့မမေတို့ကမြန်လက်ခံရမှာပေါ့မဟုတ်ဘူးလားကိစ္စမျိုးကတဲအချိန်တိကျခတိုင်းကြောက်ဆိုခမည်းတော်ကြီးဆောင်းဒီကိစ္စမျိုးကအချိန်မတိကျလို့မဖြစ်ဘူးဗျာဟုတ်ပါပြီဟုတ်ပါပြီတို့ကြာကျွန်တော်နောက်ကျနေရဆိုပြီးတော့ဖက်ကြီးရှင်မဲကသဘောမတူတော့ပါဘူးဆိုကျွန်တော်ရှေးမှာချိုးချိုးလေးကိုလက်လွတ်သွားမှာပေါ့ဗျာစိတ်မကူနဲ့စိတ်မကူနဲ့ကျွန်တော်ကလည်းတမက်အလိမ်မာလေးကိုလက်လွတ်ခံပါဗျာဒါဆိုသားလေးကဒီနေ့ဆေးကမ်းပိတ်လာခဲ့ရတာပေါ့နော်ဟုတ်ကဲ့ပါဗျာမနက်ပိုင်းတော့ပိတ်ထားပါလေညနေပိုင်းတော့ပြန်မလုပ်ပါဘူးဘယ်လိုဖြစ်ဘူးလေမကြီးကားမတန်ကဖြစ်နေကြကောင်းလိုက်တာကောင်းလိုက်တာဆေးလိုက်တာပေါ့နော်ဒါနဲ့သမီးလေးရောရှိတယ်သူလည်းမနေ့ထက်အစောကြီးပြင်ဆင်ပြီးစောက်တယ်မဆယ်ရေသမီးလေးကိုဆင်းလာခဲ့တော့လို့ပြောလိုက်နော်ဧည့်သည်တွေရောက်နေပြီလို့နော်မလေးအောက်မှာအဲ့ဒီတွေရောက်နေပါပြီလာခဲ့ပါတော့လေအဲ့ဒီနော်ရှင်းမမလေးဘယ်လိုလဲသူကလာချောလာချောတယ်မမလေးရဲ့အသားဖြူဖြူတန်တန်ခန့်ခန့်လေးဆောင်ဝင်းလို့မပြောရဘူးဖြူတန်းနေတာပဲမမလေးတော့ပွာလာပဲဟာပါလားပွာအဲ့ဒါလေအားနာဖို့ကောင်းလိုက်တာ။လာပါပြီဘွားမင်း။အမီလေးရှင်းတာရင်နေခုံးနေပြီလုံးဝ romance ပဲရင်ခုံးရင်ရှင်မဲယူလိုက်ကျုပ်ကတော့မစဉ်းစားဘူးဟဲ့နည်းနည်းလေးတော့စဉ်းစားလိုက်ပါရဲ့သူ့လိုဆရာဝန်မျိုးကလေတော်ရုံချင်းမျိုးနဲ့ဒီလိုမျိုးလုံးမှာမဟုတ်ဘူးကဒါကကျွန်တော်အချစ်ကိုကူစားပြုတဲ့ပန်းနေပါမှာရကျွန်တော်အချစ်ကိုလက်ခံပေးပါနော်ကျွန်တော်ဘဝမှာပထမဆုံးချစ်ခွင့်ပန်းခြင်းမှာလက်ခံပေးပါနော်အမှတ်တမဲ့လှုပ်လိုက်တဲ့နေလားဒါလောက်ဖြစ်နေခံရတဲ့လူကဘယ်လောက်ထိခံစားရမလဲဆိုတော့နေမဲ့စဉ်းစားကြည့်လေကိုစုတန်ကစေကမထိုင်တော့ဘူးကြားလို့အမေကရင်တက်တက်ကြားတာတော့ခြေနေမကောင်းလို့ဆေးရုံတင်လိုက်ရတယ်ဆိုလားပဲ
မမေလည်းသမီးကိစ္စနဲ့ပတ်သက်ပြီးမေးချင်ပေမဲ့အားနာလို့မမေးဖြစ်ပါဘူးသမီးရဲ့အချိန်နေဆရာဝေးနည်းလိုက်ပြီးတဲ့သမီးရဲ့သမီးလေးဝင်လာလိုက်ပါတော့ကဲလောက်ကြအောင်လောက်ကြအောင်စဉ်းစားကြအောင်လေဟာဒီကိစ္စကမငွေခေတယောက်တည်းတိတ်ခါကြမှာမဟုတ်ဘူးဒီကိစ္စကိုဖြေရှင်းနိုင်ငါတို့တစ်ဖက်တော့တိတ်ခါကြမှာလို့လို့ရောယောက်ျားတွေဘယ်လိုနေရာမှာပတ်စံဖတ်တတ်တယ်ဆိုတာအင်းယောက်ျားတွေမကြည့်ရအောင်ဟဲ့နင်ကလေသူ့မမလို့တာဘယ်လိုလို့သိမှာလဲဒီချောင်းများကြောင့်ရဲ့လား